ရန်ကုန်တိုင်းဒေသကြီးမြောက်ကလာပါမြို့နယ်ငါးရက်ကွတ်တူတမာလမ်းရှိအမှတ်300ရင်ထင်းရဲတပ်ဖွဲ့စုမှုရုံးခန်းတွင်ရင်ထင်းရဲတပ်ဖွဲ့စုမှတပ်ဖွဲ့ဝင်မိသားစုចောင်းသားចောင်းသူများအောင်ចောင်းတုံးပလာဆောင်နှင့်စာရေးကရိယာများကိုဇွန်လ၃ရက်နေ့က9:00ကထောက်ပံ့ပေးရန်ចောင်းသိရပါတယ်အဲ့ဒီလိုထောက်ပံ့ပေးရရင်မြောက်ကလာပါမြို့နယ်ရင်ထင်းရဲတပ်ဖွဲ့ဝင်မိသားစုများရဲ့သာသမီចောင်းသား